အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Lesson Conversation Series ကနေချိုးဆိုလိုက်ပါရယ်ကျွန်တော်ဒီအစီအစဉ်ကိုစပြီးကြည့်ရလေဒီကျွန်တော်ဖတ်ထားတဲ့စာအုပ်အကြောင်းတွေရုပ်ရှင်အကြောင်းတွေလူတွေအကြောင်းတွေပြောပြမယ်ဆိုပြီးတော့ပြောခဲ့ပြီးမယ်အခုချိန်ထိကိုကျွန်တော်ရုပ်ရှင်အကြောင်းတစ်ခုမှမပြောပါသေးဘူးဆိုတော့ဒီနေ့ကျွန်တော်ရုပ်ရှင်အကြောင်းရုပ်ရှင်တကားအကြောင်းပြောပြခြင်းပါတယ်ဒါပါအဲရုပ်ရှင်အကြောင်းမပြောခင်မှာကျွန်တော်လည်းပုံမြင်လေးတစ်ပုဒ်ပြောပြအောင်မယ်အဲတခါတော့ပါဗျာကျွန်တော်တော့မသိကျွန်တော်ကတော့ပုံမြင်ဆိုရင်တိတ်ကြိုက်တာဆိုတခါတော့ပေါ့ဗျာဒီအဲရွာလေးတူရွာမှာပေါ့နော်အသက်ကြီးကြီးအသက်80ပဲဘိုးတော်ကြီးမုန်းစိတ်မွေးအရှိကြီးနဲ့အဲသူကပညာရှိဘာညာပေါ့နော်အဲ့လိုမျိုးလူတွေကလည်းအားလုံးကလည်းလေးစားကြတယ်ဆိုတော့တကယ်မှသူ့စီကိုချာတိတ်လေးတယောက်ယောက်သွားချာတိတ်လေးတယောက်ကမေးရပေါ့နော်အဲသူကမေးတဲ့မေးခွန်းတိုင်းကိုအဖြေတည်းလဲပေးနိုင်တယ်ဘာညာဆိုရင်နာမည်ကြီးတော့ဆိုတော့အဲ့မှာချာတိတ်လေးကမေးရအဖိုးပေါ့နော်ကျွန်တော်ညာအိတ်တဲ့ချိန်ကြရင်မုတ်စိတ်မွေကိုစောင်းတယ်စောင်းအတွင်းထဲကိုထည့်ပြီးအိတ်လာစောင်းရဲ့အပြင်ဘက်ကိုထုတ်အိတ်လာပေါ့နော်ညလုံးထဲမှာမြင်အောင်ကြည့်ပြာရာဗင်တန်နဲ့တကူရဲ့ရုပ်ကြီးကိုမြင်အောင်ကြည့်လိုက်ဟုတ်ပြီလားအဲ့ဒါဆိုနည်းနည်းမြင်လာလိမ့်မယ်ဘယ်လိုလုပ်လဲဆိုတော့အဲ့တော့ဘလူကโอเคအဲ့ဒါဆိုမင်းကသတိမထားမိဘူးပေါ့ကွာဒါမင်းမနှက်ဖြတ်မနှက်ကြရင်လာခဲငါမင်းကိုအပြည့်ပေးမယ်ငါမုတ်စိတ်ကိုစောင်းအောင်ထည့်ထည့်အိတ်လာစောင်းအောင်ပြန်ထုတ်အိတ်လာအဲ့မှာညလည်းကြရောဘုရောစမ်းလာပါမသူစောင်းအောင်တဲ့လာစောင်းပြင်ထုတ်လာအဲ့နောက်နေ့မနက်လေးရောက်ရောချာတိတ်ကလေးရောက်လာဘလို့လဲပေါ့အဖြေရပြီလားဘလို့စောင်းအောင်တဲ့အိလာစောင်းပြင်ထုတ်အိလာဆိုဘုရောတဲ့မျက်စိမျက်နှာတွေပြန်လာဘာဖြစ်တာလဲသူတညတော့အိလို့မရဘူးနော်စောင်းအတွင်းထဲကိုထည့်လိုက်ပြန်သူမှပုံစံမကျသေးဘူးဆိုပြီးအပြင်ထုတ်လိုက်ပြန်အပြင်ထုတ်တော့လေဒီလိုမဟုတ်သေးဘူးဆိုသူမှအထည့်ထည့်လိုက်ပြန်လုံရင်လုံရင်တော့တညတော့အိလို့မရဘူးဆိုအဓိကပါလဲဆိုတော့ပြောချင်တာတခါလေးမှလေးအရန်ယူရှင်းနေတဲ့ကိစ္စတွေဖြစ်ပြီးမဲ့လဲစဉ်းစားတက်သွားပြီဆိုစဉ်းစားမှုကိုပြုတ်လုလိုက်ပြီဆိုတာ ਨੇ ဟိုလူကပို့ပြီးတော့တိုင်ပတ်သွားဒီတိုင်းလွတ်ထားရင်တော့အကောင်စဉ်းစားနေတော်တော်လေးတိုင်ပတ်သွားတဲ့အခြေအနေမျိုးတွေရှိရဗျာဆိုတော့ဒါတော့ဟိုပုံဖြစ်လေးပြောပြချင်လို့ပြောပြဆိုတော့ဒီအခုပြောပြမယ်ယူရှင်းရလဲအိန္ဒိယဘောလီဝုဒ်ကယူရှင်ပေါ့နော်very low budget နဲ့ရိုက်ထားတဲ့ရုပ်ရှင်ဒီရိုက်နေကြဒီ Bollywood ရုပ်ရှင်တွေလို့တချင်းတွေဘာတွေနဲ့ကတာလည်းမပေါဘော်ဒီတောင်းတောင်းနဲ့မင်းသားလည်းမပေါရုပ်ချောချောမင်းသမီးလည်းတယောက်မှမပေါဟိုပြောရရင်ကြည့်ပြောရှုပြောတော့မှတယောက်မှမပေါအဲရုပ်ရှင်တွေမှာအကုန်လုံးကဟို middle class တောင်မှနည်းနည်း low middle လောက်ရောက်တဲ့မိသားစုတစုကိုသူရိုက်ပြတာအဲ့ဒီကမိသားစုတစုတွေကမှအသက်ဒီ50ကျော်60အရွယ်လူတယောက်ကိုအခြေခံတာအဲ့ဒါပါလဲဆိုအဲ့လူရဲ့စဉ်းစားတတ်တဲ့လူတယောက်အကြောင်းပဲပြောရမယ်။သူရုပ်ရှင်နာမည်အာခွန်သိခီးလို့ခေါ်တယ်။ဗမာလိုဓာတ်ရိုက်ပါတာပြန်လိုက်ရင်တော့မျက်မြင်ကိုတွေ့လို့ကျွန်တော်တို့ပြောလို့ရမယ်။ဆိုတော့တရက်မှာဒီအဲ့လူကြီးကဘာကိုသွားပြီးတော့ realize ဖြစ်လဲဆိုကျွန်တော်တို့ကဒီပတ်ဝန်းကျင်မှာကျွန်တော်နေ့စဉ်ဆုံးဖြတ်ချက်ချနေတဲ့အရာတွေမှာကျွန်တော်တို့ကစဉ်းစားဆင်ញင်မှုမပါဝင်ဘဲနဲ့သူများပြောစကားတွေနဲ့ယုံကြည်နေတတ်ကြတယ်။ဒါတကယ်ရောဟုတ်ရဲ့လားဆိုတော့ကိုယ်ပိုင်အုံနှောင်းနဲ့သူမစင်းစားမဆုံးဖြတ်ဘဲနဲ့လုံးဝကိုမျက်လုံးမိပ်ပြီးယုံကြည်နေကြတယ်ဆိုတဲ့ဟာကိုသူသွားမြင်ရအဲ့အဲ့ဒါကိုသူသွားစဉ်းစားမိလိုက်တဲ့အချိန်မှာပထမဆုံးနေ့မှာဘာဖြစ်သွားလဲဆိုသူဖျားမရှိခုတော့သူတသက်လုံးဖျားရှိခုလာတဲ့ဟာမှာအဲ့မှာဖျားသူရှိခိုးမယ်လို့လုပ်လိုက်ပြီးတော့သူစဉ်းစားလိုက်တာအဲ့ဒီမှာအဲ့အဖြစ်ဖြစ်ခဲ့တာသူပြောလိုက်တယ်ဘောတော့ငါရဲ့နေ့ရက်တိုင်းမှာငါရဲ့ဆုံးဖြတ်ချက်နဲ့ငါရဲ့တည်မြင်မှုနဲ့အတိုင်းပဲငါလုပ်မယ်ဆိုပြီးတော့စဉ်းစားဆုံးဖြတ်လိုက်တာဆိုတော့အဲ့မှာဖះကိုသူဖះစင်ရှိရောက်သွားရှေ့ကူးမယ်လဲလို့သူမရှိခိုးတော့ဖះတကယ်ရှိလားဆိုတော့သူ question mark ဖြစ်လာဘာလို့သူမှမမြင်ဘူးလားသူများပြောတိုင်းယုံနေတာသူကိုယ်တိုင်မသိဘူးအဲ့ဒါကြောင့်မလို့သူမယုံကြည်ဘူးအဲ့တော့သူမရှိခိုးပေါ့အဲ့ဒါနဲ့ဖះမရှိခိုးနောက်ကျတော့သူအလုတ်ပါပြုတ်တယ်အလုတ်ပြုတ်ရဲ့အဲ့ဒီအမျိုးမျိုးပေါ့နော်သူ family မှာဟိုသူမတဲ့တော့အဲ့ပြီးရင်ပဝင်းကျင်မှာလည်းသူကနည်းနည်းသိုးမဲကြီးဖြစ်လာအဲ့လိုဖြစ်လာရာနေရုပ်ရှင်မှာအဲ့မှာသူ plot ချသွားလာလေးတွေကဘလောက်မိုက်လဲဆိုလူတယောက်ရဲ့ဗျာစဉ်းစားဆင်ခြင်မှုအုံနောက်ကိုသူ develop ဖြစ်သွားတာ philosophy ဒီသူရဲ့ philosophy ပဲဆိုကြပါဆိုတော့ develop ဖြစ်သွားတဲ့ဟာလေးကိုသူတို့ဘယ်လိုရိုက်ပြသွားလဲဆိုဒီလူကဒီအကြောင်းအရာကိုပထမဆုံး realize ဖြစ်တယ်စဉ်းစားတတ်တယ်ဆိုတဲ့အချိန်မှာဟိုအရင်လုံးဝကြီးကို philosopher ကြီးဖြစ်သွားပြီဆိုတော့ပုံစံမျိုးမပြောင်းသူရဲ့စဉ်းစားဆင်ခြင်မှုတွေမှာအမားတွေရှိသေးတယ်ပြဿနာတွေရှိသေးတယ်။ဒါပေမဲ့တဖြည်းဖြည်းတဖြည်းဖြည်းနဲ့ develop ဖြစ်သွားတယ်ဆိုတဲ့ပုံစံမျိုးတွေကိုပြပြတယ်။ဥပမာအဲရုပ်ရှင်မှာ तू အဲ့လိုမျိုး तू ကအဲ့လိုမျိုးအတွေးခေါ်တွေပြောင်းလဲသွားပြီဆိုပြီးတော့မှပြောတော့ तू အနီးနားလူကမေးကြပေါ့နော်။
အခင်ဗျားအမေရိကန်သမရဆိုရပါဆို Trump ဆိုရဟာယုံလားပေါ့အဲ့အဲ့ခက်တုံးကပေါ့နော်အဲဒါမှမဟုတ် Obama ဆိုရယုံလားဆိုဟုတ်ရင်လည်းဟုတ်မှာပေါ့မဟုတ်ရင်လည်းမဟုတ်ဘူးပေါ့ဆိုတော့တကောတော့ငင်းညာအတင်းစားမှာပါတယ် TV မှာမြင်နေရအဲ့လေအဲ့ဒါမြင်နေရငါတကယ်လက်တွေ့မမြင်တာမဟုတ်ဘူးပေါ့ဒါမျိုးငင်းတယ်အဲ့ဒါပေမဲ့အဲ့ရုပ်ရှင်ကသူကတွိုင်းတွိုင်းနဲ့တနည်းအားလေးရောက်ရောသူကဗာလဲဆိုလူတယောက်ကပြောကလစ်စစ်ဆိုတဲ့တချို့အရာတွေကိုဟိုလေဆိုတဲ့ဟာကိုဟိုဘယ်လိုပြောမလဲမမြင်ရပေမဲ့လည်းရှိတယ်ဆိုတဲ့ဟာကိုသူတတ်သိပြတယ်ဘယ်လိုလဲဆိုတယောက်ကအဲ့တိုင်းပြောတော့မင်းလာခဲ့ခေါ်ရပြီးတော့ဗာလို့လဲဆိုဝါယာကျူးနှစ်ပင်မီးဖွင့်လာတဲ့ဟာနဲ့တူပေးလိုက်တာဟောထောက်အော်တော့အဲအဲ့ဒါပါလေဒါမင်းလက်စစ်ဆိုရဲဟာမမြင်ရဘူးမလားဒါပေမဲ့လည်းရှိတယ်အဲ့တော့ကိုမသိတိုင်းမမြင်တိုင်းမရှိဘူးလို့လည်းဆိုမငင်းနဲ့ပေါ့ဆိုတော့သူအဲ့လိုမျိုးတွေနဲ့ရှင်းပြရင်ရှင်းပြရင်နဲ့အဲ့တော့သူရဲ့ stage ပေါ့နော်ဒီစဉ်းစားတတ်မှုရဲ့ဟိုဟာကိုပြသွားဆိုတော့ဟုတ်ပြီဒီရုပ်ရှင်ကိုကြည့်ကြည့်ပေါ့နော်နောက်ဆုံး climax မှာသူချိုးသွားတဲ့ဟာလေးတွေအရန်မိုက်တယ်ခုနကပြောလိုတယ်ဒီရုပ်ရှင်တကားလုံးမှာအရန်ကြည့်လို့ကောင်းတဲ့ body တောင်းတောင်းဖြောင်းဖြောင်းမင်းသားမင်းသမီးတွေဘာမှမရှိဘူးတခြင်းလည်းမရှိဘူးဆိုတော့တခုတော့ရှိရယ်ဒီရုပ်ရှင်ကိုကြည့်မယ်ဆိုရင်ဒီဟိုအရန် action တွေနဲ့ဆိုကြပါစို့ဟိုဝုံတိုင်းကျဲနေတဲ့ action ရုပ်ရှင်တွေပဲကြိုက်တဲ့လူဆိုရင်မကြည့်ရအောင်ဆုံးပဲဘာလို့ဆိုဒီလိုရုပ်ရှင်မျိုးကစဉ်းစားရတာကိုသဘောကျတယ်တခုခုကိုတွေးခေါ်ရတာကိုသဘောကျတယ်ရုပ်ရှင်ကြည့်ပြီးကိုယ့်အတွက်တခုခုကိုလိုချင်တယ်ဆိုတဲ့လူတွေအတွက်ပိုအဆင်ပြေတယ် drama movie တွေကိုကြိုက်တဲ့လူတွေအတွက်ပိုအဆင်ပြေတယ်ကျွန်တော်ကတော့အဲ့လိုမျိုး drama တွေကိုကြိုက်တဲ့ action တွေဆိုကျွန်တော်သိကြည့်လေးကြည့်ထားလည်းမရှိဘူးကုန်ကုန်ပြန် Bollywood movie လဲကျွန်တော်တိတ်ကြည့်လေးကြည့်ထားမရှိဘူးဒီလိုရုပ်ရှင်တွေကြတော့ content ကတခြားဟာတွေနဲ့လုံးဝကိုကွဲထွက်နေတဲ့ story တွေကို base လုပ်ထားဖြစ်တော့ကြောင့်မို့တော်တော်သူတော်တော်မိုက်ရယ်ဒါကြောင့်ကြည့်ပြရတာပေါ့နော်ဒါဆိုတော့ဘာကြောင့်ဒီရုပ်ရှင်ကိုကျွန်တော်ပြန်ပြီးတော့ဒီကျွန်တော်ရဲ့ conversation အစီအစဉ်မှာပြောရတယ်လဲဆိုတော့ကျွန်တော်တို့ကလေမစင်းစားတတ်ဘူးအဓိကပြဿနာဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီ education system တစ်ခုလုံးကလေကျွန်တော်တို့စဉ်းစားဖို့မတင်ပေးဘူးငငယ်ငယ်ရလဲစာရီကိုအလွတ်ချက်ခိုင်းနေကြက်ထားတဲ့အတိုင်းကိုဖြည့်ခိုင်းနေအဲ့ဒါစဉ်းစားစဉ်းကျင်မှုမဟုတ်ဘူး။ဟိုမဆိုကြပါဘူးဟိုတနေ့ကပဲကျွန်တော်ဟိုဟာအဆီဇင်လေးတစ်ခုကြည့်လိုက်ရတယ်။ဘာလဲဆိုတော့ခင်ဗျားတို့မမီးကြည့်ဘူးကြလားတော့မသိဘူး Tom Hanks ရဲ့ Bridge of Spies အဲ့ရုပ်ရှင်ထွက်လာတဲ့အချိန်မှာကလေးတွေကိုဒီမူလာရန်ကကလေးလေးတွေကိုခေါင်းစဉ်ပဲပေးလိုက်တာ Bridge of Spies ဆိုပြီးတော့မှအဲ့ခေါင်းစဉ်ပေါ်မှာမူတည်ပြီးတော့သူ့ရဲ့ story ကို create လုပ်ခိုင်းတယ်။သူ့ရဲ့တွေးခေါ်မှုတွေcreative ဖြစ်မှုတွေကိုလောက်ကနေကျွန်တော်တို့ education system မှာဒါမျိုးတွေမရှိဘူးကျွန်တော်တို့မစဉ်းစားတော့ဆိုတော့ကျွန်တော်တို့ရဲ့ daily life မှာကျွန်တော်တို့ကဟိုဆုံးဖြတ်ချက်တွေအများကြီးချရတယ်စဉ်းစားတွေးခေါ်မှုတွေအများကြီးလုပ်ရတယ်ဒါပေမဲ့လည်းကျွန်တော်တို့မှာဘယ်လိုစဉ်းစားရမလဲ fundamentally ဘယ်လိုစဉ်းစားရမလဲဆိုတာကိုမသိဘူးစီးပွားရေးမှာပဲဖြစ်ဖြစ်လူမှုရေးမှာပဲဖြစ်ဖြစ် creative နဲ့ဖြစ်တဲ့အလုပ်တွေမှာပဲဖြစ်စဉ်းစားရတယ်ဆိုတော့အဲ့ဟာမှာလည်းသူ့ရဲ့ pattern လေးရှိရယ်ဗျာသူ့ရဲ့ form လေးရှိရယ်ထားပါဒါရီကိုကျွန်တော်အရင်ညာတော့လိမ့်မယ်ဆိုတော့အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီစဉ်းစားမှုဆိုတဲ့ဟာဒီကျွန်တော်တို့လူတွေအတွက်မရှိမဖြစ်လူအပ်တဲ့အရာတွေမှာပါတယ်ဆိုတော့ကျွန်တော်တို့ကလူအများဆိုတော့မစဉ်းစားတတ်ဘူးဒါကြောင့်မလို့ဒီရုပ်ရှင်ကလည်းအဲ့လိုစဉ်းစားတတ်တဲ့လူတယောက်ပေါ့နော်စပြီးတော့စဉ်းစားလိုက်တာနဲ့ပြဿနာတွေတတ်တဲ့လူတယောက်အကြောင်းကိုရိုက်သွားတာဖြစ်တဲ့အကြောင်းမလို့တော်တော်ကိုစိတ်ဝင်စားဖို့ကောင်းပါတယ်ကြည့်ကြည့်ဖို့လည်းကျွန်တော် recommend လုပ်ပါတယ်ခုနကပဲတက်ဆက်တဲမှာပြောရင်းနဲ့ဆို Bridge of Spies ဆိုရင်လေကြည်ကြည်ပေါ့နော်တော်တော်လေးမိုက်တဲ့ရုပ်ရှင်ထဲမှာပါတယ် Bridge of Spies ကတော့တကယ်ကိုဟိုဟာတကယ်အဖြစ်အပျက်ကိုအခြေခံပြီးရိုက်ထားဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုပြောမလဲ Nobel ရောင်းပြပွဲ Oscar လည်းရထားသေးရဲ့အဲ့ထဲမှာဒါ Bridge of Spies အကြောင်းမဟုတ်ဘူးကိုဘက်ကအကြောင်းလမ်းကြောင်းတွေလွဲကုန်ပြီဆိုအခုဒီခီးလို့ခေါ်တဲ့မျက်မြင်ကိုယ်တွေ့ဆိုရုပ်ရှင်ကျွန်တော်ဟိုဟာYouTube ကနေ trailer လေးလဲကျွန်တော်ထည့်ပေးလိုက်မယ် Netflix မှာလဲရှိလာတော့မသိဘူးကျွန်တော်တစ်ခေါက်ကတွေ့တော့တွေ့လိုက်တယ်အခုရှိသေးလားကျွန်တော်မသိဘူးဆိုတော့စဉ်းစားရတာကြိုက်တယ်ရုပ်ရှင်တစ်ခုခုကြည့်ပြီးတော့ကိုယ့်အတွက်တစ်ခုခုရမှာလိုချင်တယ်ဆိုရင်တော့ဒီရုပ်ရှင်ကိုကြည့်ဖို့ကျွန်တော် recommend လုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်